ကဲကျွန်တော်ဆက်လက်ပြီးတင်းလာသားသမီးတွေတပတ်တာကန့်ကြမအောင်လမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်အဲ့တော့23ရက်အော်တိုဘာလ2024တနင်္ဂနွေနေ့ကနေပြီးတော့19ရက်အော်တိုဘာလ2024စနေနေ့အထိတပတ်တာအတွင်းကျွန်တော်တင်းလာသားသမီးတွေကန့်ကြမဘယ်လိုအခြေအနေဖြစ်မလဲကြည့်လိုက်ကြရအောင်ကဲတင်းလာသားသမီးတွေဒီတစ်ပတ်မှာတော့သတိထားမယ်ဟာကတော့ဒေါသထွက်စရာတွေကြုံရမှာဖြစ်ပါတယ်ဒေါသထွက်စရာတွေပောက်ကွဲစရာတွေကြုံရလိမ့်မယ်ဟာလားအပြိုင်ဆိုင်အတိုက်ခိုက်ဆိုတာမျိုးတွေကြုံလာမယ်အဲ့တော့ကိုယ့်ဘက်ကပြိုင်ဆိုင်တိုက်ခိုက်တာမျိုးမဟုတ်တော့သူတစ်ဖက်တခြားဘက်ကနေပြိုင်ဆိုင်တိုက်ခိုက်တာညှင်းခုံရတာတစ်ဖက်နဲ့တစ်ဖက်ဟာလားဘတ်မတူတာနားလည်မှုလွဲတာသဘောထားကွဲလွဲတာတွေဖြစ်တတ်တယ်တပတ်တာဖြစ်တယ်အဲ့တော့ဒီတစ်ပတ်ဒီပုံမှန်လေပတ်အေးချမ်းနေတဲ့ပုံစံမျိုးမဟုတ်ဘူးဟာလားကိုယ့်ရဲ့အလုတ်ကိုင်းစီးပွားရေးငွေကြေးစတဲ့အရေးတွေကပုံမှန်ချင်းနေမျိုးမဟုတ်ဘဲနဲ့တမျိုးတမီအလှည့်ပြောင်းလုံဟာမျိုးတွေလည်းဖြစ်လာနိုင်တယ်ဒီတစ်ပတ်ကအနှဲငယ်ကန်ညံ့နေတဲ့တပတ်တာဖြစ်တဲ့ကြောင့်သတိထားကူးဆိုင်ဖို့လိုတယ်ပျက်စီးဆုံးယုံမှုတွေဖြစ်တတ်တယ်စွန့်စွန့်စားစားလုံရမယ်အလုတ်အရေးကြီးအလုတ်တွေဆိုရင်မလုတ်တာကောင်းတယ်ဒီတစ်ပတ်ကိုခဏတီးခံပြီးငြိမ်နေလိုက်တာပိုကောင်းတယ်အနေအများနဲ့ဆုံးချုံနစ်နာမှုတွေကြုံရတတ်တယ်မတော်တဆထိခိုက်တန်ရတာဆေးထိုးဆေးတောက်ရတာဆေးလိမ့်ကြရတာဆေးဖို့ဖြစ်နေပတ်စံထွက်တာမျိုးတွေဖြစ်မယ်ငွေကုန်ကြေးကြတွေများတတ်အောက်လငယ်သားတွေမညီမညွတ်တာတွေဟာလာစိတ်ကတိကောက်ဖြစ်ရတာမျိုးတွေဒီတစ်ပတ်မှာကြုံနိုင်တယ်အဲ့တော့ဒီတစ်ပတ်အတွက်နားလည်မှုလွဲတာဂရိပြတ်တာစသဖြင့်ဒါမျိုးတွေလည်းပေါ်နိုင်တယ်အဲ့တော့ကိုယ်ပိုင်လုပ်ငန်းအယောင်းဝယ်လုပ်တဲ့မိတ်ဆွေတွေအနေနဲ့ဒီတစ်ပတ်မှာနည်းနည်းလေးအယောင်းဝယ်ကြတာကိုယ်ပိုင်လုပ်ငန်းမှာအခက်အခဲတွေတွေ့ပြီးတော့လောရတဲ့လောက်အကျိုးမရှိတာမျိုးတွေဖြစ်တတ်တယ်အလားတူပဲဒီတစ်ပတ်မှာစိုင်းကနာရုံးငန်းတွေဖွင့်မယ်အလုပ်တွေပြောင်းရွှေ့မယ်အလုပ်နေရာပြောင်းရွှေ့မယ်အလုပ်တိုးချဲ့မယ်ဟုတ်ပြီအင်တာဗျူးပြင်မှာဆက်မွေးပြင်မှာစသဖြင့်ဒီလိုကိစ္စတွေအတွက်မကောင်းဘူးเนาะခဏတီးခံပြီးတော့ငြိမ်နေရမှာဖြစ်တယ်ဒီတော့မှာဆိုလို့ရှိရင်တော့စိတ်ကတိကောက်ဖြစ်ရမယ်ဒေါသထွက်ရမယ်ကိစ္စမျိုးတွေပေါ်နိုင်တယ်အဲ့တော့နည်းနည်းလေးတီးခံရန်သဘောတွေရှိတယ်အခြေအနေတော့မြေတားကြီးမှာဆိုရင်လည်းနားလည်မှုလွဲတာတောင်းတော့လမ်းခွဲတော့မလို့ဖြစ်တာအခြေအနေသဘောထားတင်းမာတာဆိုတာမျိုးတွေဖြစ်တတ်တယ်အလားတူငွေကြေးနဲ့ပတ်သက်ငွေကုန်ကြေးကြများတတ်တယ်ရမယ်ငွေတွေကမရနိုင်ကုန်တဲ့ငွေတွေကဒလဟောတောင်းလျှောက်ကုန်ဆိုတာမျိုးတွေဖြစ်တတ်တယ်ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေလည်းအကျိုးမပေးဘူးမကောင်းတဲ့ခကြီးအချိန်ကုန်လူပန်းတဲ့ကိစ္စမျိုးတွေကြုံရတတ်တယ်အဲ့တော့အရေးကြီးကြီးကိစ္စတွေလုံးလို့မရပါဘူးအဲ့တော့ဒီတစ်ပတ်အနေနဲ့ကန့်ညှန့်တာကြောင့်ကျွန်တော်ရေရေအနေနဲ့ဆောင်ရွက်ပြုလုပ်မယ်ဆိုရင်ဒီတစ်ပတ်မှာအိမ်မှာရှိတဲ့မီးကျက်ဟောင်းရက်တောင်ဟောင်းစွန့်ပါလွတ်ပြစ်ပါနီးစရာအမိုက်ကန်တင့်တော်ရနေရာမှာတွားပြီးတော့စွန့်ပြစ်ပါမီးကျက်ရက်တောင်ဆုံးပြရမှာဖြစ်တယ်ပြီးတော့မိမိကိုယ်ဝယ်ယုံကြည်တဲ့ဘုရားရှင်ကိုနွားနို့တစ်ခွက်ကတ်လူပူဇော်ရမှာဖြစ်ပါတယ်ဒီဘက်မှာအနေငယ်ကံကြတာကြောင့်အဖက်ဘက်ကနေတတိထားဂီးဆိုင်စီကြပါတယ်ဒီဘက်အတွက်ကံကောင်းလက်ရှင်ကနာကတော့၃ကနာမှာအကျိုးပေးတဲ့အကြောင်းကအဖြူရောင်ဖြစ်ပါတယ်တနင်းလာသားသမီးတွေတို့ပါ